โอเคอารมณ์มิงลาบะครับเนี่ยจนวันนี้ซุนี่ติญญะจินเนี่ยอาจารย์ญาတော့ကျွန်တော်နိုင်ငံမှာအဖြစ်များတဲ့အဆိုင်ကင်ဆာစတိုမတ်ကင်ဆာအကြောင်းဆွေးနွေးတင်ပြခြင်းပါတယ်ခင်ဗျအဆိုင်ကင်ဆာကဒီကမ္ဘာလုံးမှာအဖြစ်များတဲ့ရောဂါတွေမှာတစ်ခုပါပါတယ်ကင်ဆာတွေလည်းမဟုတ်ဘူးเนาะအဆိုင်ဦးလမ်းကြောင်းကင်ဆာတွေလည်းမှာအဆိုင်ဦးလမ်းကြောင်းကင်ဆာတွေမှာဆိုရင်တော့ဥမာကြီးကင်ဆာနံပါတ်1အဆိုင်ကင်ဆာနံပါတ်2ကျန်တဲ့ကင်ဆာနဲ့ရှင်ကြည့်မယ်ဆိုလို့ရှိရင်တော့အဆိုင်ကင်ဆာကဒီကမ္ဘာလုံးမှာဖြစ်တဲ့အထက်မှာဆိုတော့နံပါတ်5နေရာမှာရှိပါတယ်ဒါပေမဲ့သူကဖြစ်တဲ့နှုံးကဘာပေါ်ဟိုမူတည်ပြီးတော့ခေါ်ရတယ်ဆိုနေရာပေါ်မူတည်ပြီးတော့ကွဲသွားတယ်အသက်အရွယ်ပေါ်မူတည်ကွဲသွားတာပေါ့နော် Western country တွေမှာတော့အဆိုင်ကင်ဆာဖြစ်တဲ့နှုံးကနည်းပါတယ်ကျွန်တော်တို့ Asian country including မြန်မာပေါ့ကျွန်တော်တို့တိုင်းပြည်ပါဝင်အဲ့ဒီနိုင်ငံတွေမှာတော့အဆိုင်ကင်ဆာဖြစ်တဲ့နှုံးကများပါတယ်ကျွန်တော်တို့နိုင်ငံမှာတော့သူများနိုင်ငံတွေပို့ပြီးတော့ဖြစ်တဲ့နှုံးကပို့ပြီးတော့များပါတယ်ဘာကြောင့်အဖြစ်များလဲဆိုတော့ကျွန်တော်နောက်ပိုင်းပြောတဲ့ချက်တွေမှာဒါကိုထည့်ပြီးတော့ပြောပါအောင်အဲ့တော့အရှိ East country တွေမှာတော့တရုတ်ဂျပန်ကိုရီးယားနိုင်ငံတွေမှာတော့အနောက်ရောရတဲ့ပို့အဖြစ်များတယ်လို့ပြောပါတယ်အဲ့ဒီထဲမှာမှာကျွန်တော်တို့မြန်မာတို့လာအိုတို့ဘီနန်တို့ထိုင်းလန်တို့ကလည်းအဆိုင်ကင်ဆာအဖြစ်များတဲ့တိုင်းပြည်တွေမှာပါပါတယ်အနောက်နိုင်ငံတွေရဲ့ရှင်ကြီးပေါ့အမေရိကန်တို့ဂျာမနီတို့ယူရိုပ်တိုင်းပြည်တွေတို့ UK တို့ရဲ့ရှင်ကြီးလို့ရှိရင်ကျွန်တော်တို့ Asian country တွေ including ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်အဆိုင်ကင်ဆာဖြစ်တဲ့နှုံးကပို့ပြီးတော့များပါတယ်အဲ့တော့အဆိုင်ကင်ဆာဘာလို့ဖြစ်ရလဲဆိုတော့ရင်းနှုန်းကတော့အဆိုင်ကင်ဆာဖြစ်တာသိပြီးတော့မသိကြဘူးနောက်အရေးကြီးပါပြောလာတယ်အဆိုင်ကင်ဆာအဓိကဖြစ်တာကတော့အဆိုင်ပိုးကြောင့်ကင်ဆာဖြစ်တဲ့လူ90ရာခိုင်နှုန်းကျော်မှာအဆိုင်ပိုးကိုတွေ့တယ်အရင်တော့ကတော့အဆိုင်ပိုးကြောင့်ကျွန်တော်သိမသိကြဘူးအဆိုင်ပိုးနောက်ပိုင်းသိလာတယ်စတွေ့တာဒေါက်တာဝါရန်နဲ့ဒေါက်တာမာရှယ်နှစ်ယောက်ပေါ့နော်အော်စတြေးလျနိုင်ငံကယောဂဗီဒဆရာဝန်ကြီးနဲ့အဆိုင်ဦးလမ်းကြောင်းဆရာဝန်ကြီးသူနှစ်ယောက်စပြီးတော့တွေ့တယ်1985ခုနှစ်မှာသူတို့စပြီးတော့ဒီယောဂကိုတွေ့တယ်အဲ့တော့အဲ့ဒီယောဂနဲ့ပတ်သက်ပြီးတော့သူတို့နှစ်ယောက်က Nobel Prize ကို2005ခုနှစ်မှာ Nobel Prize ကိုရသွားတယ်အဆိုင်ယောဂပိုးကအဆိုင်ကင်ဆာဖြစ်စေတာအဓိကအကြောင်းရင်းမှာအရင်တော့အဲ့ဒီအချက်ကိုကျွန်တော်နားမလည်ဘူးခုနောက်ပိုင်းတော့အဲ့ဒါနားလည်တာတခါကျအဆိုင်ပိုးကိုကျွန်တော်သိချာရှာတယ်သိချာကုတယ်အဆိုင်ကင်ဆာဖြစ်တဲ့နှုံးကကျသွားတယ်နံပါတ်1အဆိုင်ကင်ဆာဖြစ်စေတဲ့အကြောင်းရင်းကတော့အဆိုင်ယောဂပိုးပါပဲနောက်ဘလူရီနောအဖြစ်များလဲဆိုရင်အမျိုးသားတွေမှာအမျိုးသမီးရဲ့ရှင်ကြီးလို့ရှိရင်အဆိုင်ကင်ဆာပိုးပြီးတော့အဖြစ်များပါတယ်နောက်အဆိုင်ယောဂပိုးကလည်းအမျိုးသားတွေမှာပိုးပြီးတော့တွေ့ရပါတယ်နောက်အသက်50ကျော်တဲ့လူတွေမှာအဆိုင်ကင်ဆာပိုးပြီးတော့ဖြစ်ပါတယ်အနောက်နိုင်ငံနဲ့ရှင်ကြီးလို့ရှိရင် Asian country တွေဂျပန်တောင်ကိုရီးယားအဲ့နိုင်ငံအဖြစ်များတယ်။နောက်ဒီဘက်ထက်မှာပါတဲ့ထဲကမြန်မာ၊ယူရီးယား၊ကမ္ဘောဒီးယား၊လာအို၊ဗီယက်နမ်တွေမှာဖြစ်များတော့။နောက်အကင် smoke လို့ထားတဲ့အရပေါ့နော်။အကင်တွေအများကြီးဖြစ်တယ်ဆိုတော့ nitrosamine တွေပါတာပေါ့နော်။ nitrosamine က casino gin ဖြစ်တာပေါ့နော်။ဒီအဆိုင်ပိုးကိုလည်း class 1 casino gin လို့သတ်မှတ်ထားတာ။ class 1 casino gin ဆိုတာအဆင့်1ကင်ဆာအမျိုးအစားပေါ့နော်။အဲ့ဒါကို IAEA ပေါ့နော်။ UV ဆိုင်ရာကင်ဆာသုတေသနအဖွဲ့ကသတ်မှတ်ထားတာ199364တည်းအစားပြီးတက်မှတ်ထားတာ။ဘာဒီပါလဲဆို class 1နဲ့မှာဆိုင်ယောဂပိုးပါတယ်။ hepatitis B ပိုးပါတယ်။ C ပိုးပါတယ်။ဆေးလိပ်ပါတယ်။ကျွန်တော်ခေါင်းမိုးတွေမှာသုံးတဲ့ asbestos တွေပါတယ်။ Epstein-Barr virus ဆိုအဲ့ဒါတွေပါတာပေါ့နော်။အများကြီးပါပါသေးတယ်။အဲ့ဒီကျွန်တော်တို့သတိမှတ်ထားမိတာတော့ဆိုင်ယောဂပိုးကကင်ဆာဖြစ်စေနိုင်တဲ့အဆင့်တက်အုပ်စုတွေမှာပါတယ်ဆိုတာကို1994ခုနှစ်တည်းက IAEA ကကြေညာထားတာပါ။အခုတည်းကအဲ့ဒါတော်တော်များများကိုပြည်သူလူထုကလည်းမသိကြသေးဘူး။ဆရာဝန်တော်တော်များများလည်းသတိမှတ်ထားမိသေးဘူး။အဲ့တော့ကျွန်တော်သတိထားဖို့လိုပါတယ်အဆင့်1ကင်ဆာထဲမှာပါပါတယ် B4 C4 ဆိုတော့တော်တော်များသတိထားကြတယ် B4 ဖြစ်တယ် C4 ဖြစ်ရင်ကြောက်တယ်ကုမှကြောက်တယ်နောက်တစ်ခါကြောက်လို့ရှင်ကုဖို့သတိရတယ်ဆန်ယောဂဘိုးကသူတော့မကြောက်ကြဘူးဆန်ယောဂဘိုးကသူ့တဘူ B4 C4 တွေပို့ပြီးတော့ကြောက်ဖို့ကောင်းပါတယ်နောက်တစ်ခုကအငံလွန်ခဲ့တဲ့အစားအသောက်တွေစားရင်လည်းအဖြစ်များတယ်အငံတက်ကအဆိုင်ကိုပွန်းစေတယ်အဆိုင် injury ရစေတယ်အငံတက်များလို့ရှင် H pylori ပို့ပြီးတော့ပေါက်တယ်အငံလွန်ခဲ့တဲ့အစားအသောက်တွေကျွန်တော်တို့မြန်မာလူမျိုးရဲ့အငံစားတဲ့နှုံးကလည်းတအားကိုများပါတယ်။အငံလွန်ခဲ့တဲ့အစားအသောက်တွေကျွန်တော်တို့ရှောင်သင့်နေ။ရန်စိမ့်ပါတဲ့ဟာတွေပေါ့။ရန်စိမ့်ဆိုရင်ကျွန်တော်တို့မှာအခု formalin တို့ရန်စိမ့်တို့ပါတယ်။အခုအစားအသောက်တော်များများကိုရန်စိမ့်တွေထည့်ကြတယ် formalin တွေထည့်ကြတယ်။အဲ့ဒါတွေကလည်းအဆိုင်ကင်ဆာဖြစ်တာကိုများစေတယ်မပါပါတယ်။နောက်တစ်ခါအသီးအနှံတွေအစားအသောက်နှဲတာပေါ့နော်။ fiber တွေအစားအသောက်နှဲတယ်အသီးအနှံတွေအစားအသောက်နှဲတယ်အဲ့လိုလိုမျိုးပို့ပြီးတော့အဆိုင်ကင်ဆာဖြစ်တာပို့ပြီးတော့များပါတယ်။နောက်အခြားအဆိုင်ကင်ဆာရောဂါဖြစ်နိုင်တဲ့အချက်တွေဘာတွေရှိသေးလဲဆိုတော့တူဘကိုပေါ့နော်တူဘကိုကနီကိုတင်းပါတော့နီကိုတင်းကကာစီနိုဂျင်တွေမှာပါတယ်ဆွေကြောတွေကိုကျုံ့စီနေတဲ့အတွက်နှလုံးယောဂါတို့လေဖြတ်တဲ့ယောဂါတို့ယောဂါမျိုးစုံဖြစ်စေတဲ့အပြင်ကင်ဆာရောလည်းဖြစ်စေတယ်ဆေးလိပ်အပြင်ဆေးရည်ကြီးနဲ့ကွန်းပေါ့နော်ကွန်းစားတဲ့တွေမှာလည်းဖြစ်များတယ်အရက်ဘီယာအလွန်ညွန်တောက်တဲ့လူတွေမှာအဆိုင်ကင်ဆာဖြစ်များတယ်အဝလွန်တဲ့လူတွေဖြစ်များတယ်နော် तू ကဥမာကြီးကင်ဆာနဲ့မတူတာတော့ तू ကသွေးအုပ်စုပေါ်လည်းမတူသေးဘူးသွေးအုပ်စု A သမားတွေကပို့ပြီးတော့ဖြစ်များတယ်လို့ပြောပါတယ်နော်နောက်တစ်ခါတော့ genetic ပေါ့မျိုးရိုးထဲမှာအဆိုင်ကင်ဆာရှိရင်ပို့ပြီးတော့ဖြစ်များတယ် especially first degree related ပေါ့နော်အဖေအမေညီကောင်နှမအရင်းတွေမှာဖြစ်များရင်အဆိုင်ကင်ဆာပို့ဖြစ်များတယ်နောက်ကသူ့ရဲ့အလုတ်ကံပေါ်လည်းမူတည်တယ်
ဒီကြောင်မီသေးတင်းမှာလုတ်တဲ့လူတွေတတ်ထူလို့ rubber set ကိုမှလုတ်တဲ့လူတွေမှာသူအဆိုင်ကိစားပို့ပြီးတော့ဖြစ်တာများတယ်နောက်တစ်ခါဘာလို့လဲဆိုတော့ ventilation မကောင်းဘူးအဲ့ဒီမှာပါတဲ့အမှုန်ကြီးထဲမှာကာစီနိုဂျင်တွေပါလာတယ်နောက် Epstein-Barr virus ပေါ့အဲ့ဒီ virus ရှိလို့ရှိရင်လည်းအဆိုင်ကိစားပို့ပြီးတော့ဖြစ်ပါတယ်အဆိုင်ကိစားကဘာလက္ခဏာတွေပြရလဲအစာမိုင်းမှာတော့ဘာလက္ခဏာမှမပြပုံမှန်လူကောင်းလို့ပဲစားနိုင်စားနိုင်တောက်နိုင်နောက်ကြမှာသာသူကယောဂလက္ခဏာပြတာပေါ့နော်ဒါမှမဟုတ်ကျွန်တော်ကစောစောရှာပြီးစောစောကုလို့ရှိရင်ပို့ပြီးတော့သိတာနေဒါပေမဲ့ तू ကဥမာကြီးကင်ဆာနဲ့မတူတာတော့ဥမာကြီးကင်ဆာကတော့တကဘာလုံးမှာဘယ်သက်ရွယ်ဆိုရင် screening စလို့ပေါ့နော် screening ဆိုတဲ့သဘောကတော့ယောဂမဖြစ်ခင်ကျူတင်ရှာတာပေါ့နော်ဥမာကြီးကင်ဆာမှာတော့အခုချိန်ကြီးတကဘာလုံးမှာသဘောတူညီချက်မရသေးဘူးနောက်ပိုင်းနိုင်ငံတွေဖြစ်တဲ့ယူရိုပ်တို့အမေရိကတို့အင်္ဂလန်တို့မှာတော့ဘယ်သက်ရွယ်မှာအစာအိမ်မှမျောင်းစကြည့်ရမှာလို့သတ်မှတ်တာမရှိသေးဘူးဥမာကြီးကတော့သတ်မှတ်လိုက်ပြီသက်45ဆိုရင်ကြည့်ပါလို့တကဘာလုံးကသတ်မှတ်လိုက်ပြီသူတို့ရှိမှာတော့ဘာလို့မကြည့်လဲဆိုရင်ရှင်နံပါတ်1ကကင်ဆာဖြစ်တဲ့နှုန်းကကျွန်တော်တို့ရှင်နည်းတယ်နောက်တစ်ခါကြလို့ရှင်အဲ့တော့လုတ်ပေးနိုင်တော့လူဝင်ရလဲသူတို့ရှင်မရှိသေးဘူးအစိုးရလည်းတော့ budget မလိုက်နိုင်သေးဘူးနောက်သူတို့ရှင်မှာအဆိုင်ယောဂဖြစ်တဲ့ပိုးကနည်းနည်းတဲ့ခါကျအဆိုင်ကင်ဆာကိုသူတို့တိတ်ပြီးတော့အရှိန်အဟောင်းမထားဘူးဥမာကြီးကင်ဆာတော့နံပါတ်3နေရာမှာထားတော့သူတို့အရှိန်အဟောင်းထားတယ်နောက်အသဘောတွင်းဖြတ်ချင်တာပေါ့နော်အဲ့တော့အဆိုင်ကင်ဆာဖြစ်လို့ရှင်တော့ကျွန်တော်နောက်ကျမှာပဲသိကြတာများတယ်ဟောယောဂလက္ခဏာတွေကပထမပိုင်းမှာဘာမှမပြဘူးတကယ်လို့ယောဂနည်းနည်းဖြစ်လာရင်တော့လူနာအစာမကြည့်ဘူးလို့အစာလိုက်ရင်ယင်ပြည့်တယ်ယင်ကယ်တယ်လို့ပြောမှာနောက်ဆိုးလာပြီးအဆိုင်ထွက်ပေါက်ပိတ်လာပြီးဆိုတော့နာအန်နေလို့ပြောမှာပေါ့နော်တခါတခါအန်နာတော့ကြောက်စရာမလိုပါဘူးစားလိုက်တိုင်းအန်နေနှစ်ပတ်သုံးပတ်ကြာတော့ကြောက်အန်နေတယ်ဆိုတော့သတိထားရတော့နောက်လူနာသွေးရနေတာပေါ့နော်သူ့ကြည့်လိုက်ရင်ဖြူပြောဖြူပတ်ဖြူရဖြစ်မယ်လက်ဖွားတွေဖြူနေမယ်ဒီမျက်ခုံအောက်တွေကြည့်ရင်ဖြူနေမယ်နှာခမ်းတွေဖြူနေမယ်သွေးရနေနေမယ်ဟီမိုဂလိုဘင်ပေါ့ HB ဆက်လိုက်လို့ရှိရင်30အောက်ကိုကျနေမယ်အဲ့ဒါဆိုရင်တော့သတိထားနောက်ကိုယ်လေးကြည့်သိရတာကျသွားတယ်အာကသာလုလို့လို့ဒါရလုလို့လို့အစားရှောင်လို့ကိုယ်လေးကြည့်နေပွားကျတာဘာမှပြဿနာမရှိဘူးပုံမှန်စားတော့နေရသားနဲ့အကြောင်းရင်းမရှိဘဲနဲ့ကိုလိချင်းကျသွားတယ်ဆိုတော့သတိထားဖို့လေ especially weight loss more than 10 pound within 1 month ပေါ့နော်တလအတွင်းမှာ10ပေါင်လောက်5ပေါင်10ပေါင်လောက်ရုတ်တရက်ကျသွားတယ်ဆိုတော့သတိထားဖို့တော့လိုတယ်ရုတ်တရက်ကိုလိချင်းကျသွားတယ်ဆိုရင်နောက်လူနာကအန်တဲ့ခါမှာရိုးရိုးမဟုတ်ဘူး coffee နှစ်အောင်တယ်အမဲအောင်နေ coffee နှစ်အောင်ကျွန်တော်တို့ coffee ground color bumidi ပေါ့နော်ကျွန်တော်တို့ coffee ဖြောင်းရင် coffee မုန့်နဲ့ဖြောတော့ coffee မုန့်နဲ့အောက်မှာအနေထိုင်နေတယ်အဲ့ဒီ coffee ground color ပေါ့အဲ့တော့သူတို့ကတော့မလီနာလို့လည်းခေါ်တယ် coffee ground ကအဲ့ဒီအန်ရင်မကောင်းဘူးအော်တွေးအောင်နေအန်လို့ရှိရင်မကောင်းဘူးတွေးရပါတယ်အဲ့ဒါကတွေးပါရင်အဲ့ဒါသတိထားအောင်နောက်ဒီပြင်ယောဂလက္ခဏာဘာတွေရှိတယ်ဆိုဘိုက်မှာအလုံးဆမ်းမိတယ်ပေါ့နော်ဘိုက်အလုံးဆမ်းမိတယ်ဆိုတာအစာရင်ကဒီဘိုက်ကဒီဘဲဘက်မှာနေတာပေါ့နော်အဲ့တမ်းမှာအလုံးလေးတစ်ခုဆမ်းမိတယ်ဆိုရင်သတိထားရမယ်နောက်လေဘင်းမှာအကျိတ်ပေါ်လာတာပေါ့နော်ဒီလေဘင်းမှာအကျိတ်တွေပေါ်လာရင်သတိထားရမယ်အစာမြူကျတဲ့ခါမှာနင်းနေဆိုရင်သတိထားရမယ်ဘိုက်ဖောင်းလာတယ်ဘိုက်ကြီးကပုံမှန်နဲ့ပုံပြီးဖောင်းလာရင်သတိထားရမယ်မျက်လုံးဝါလာပြီဆိုတော့ဒီအစာရင်ကနေပြီးတော့ဘေးကအသေးဘက်ကိုပြန်သွားတာဖြစ်ရင်ဖြစ်မယ်တဲကြီးပြုံသွားဖြီးတာဖြစ်ရင်ဖြစ်မယ်အဲ့ဒါဆိုရင်မျိုးလုံးဝါလာတတ်တယ်ချွတ်လူနာတော့ဘိုက်နာတာပေါ့နော်အိုမန်တန်ပေါ့ဦးအမီးဘောက်ရောက်သွားတဲ့ဆိုရင်ဘိုက်နာတယ်နောက်ဘေးတွေပြန်ရေပြင်းဝင်လာတော့ဘကြီးကဖောင်းဖောင်းကြီးဖြစ်တာပေါ့ရေပြင်းပိုက်လို့ဖောင်းဖောင်းကြီးဖြစ်တာသတိထားအောင်ယောဂဘယ်လိုရှာဖွေနိုင်လဲဆိုလို့ရှိရင်ယောဂကိုမမြောင်းကြည့်ပြီးရှာနိုင်တယ်တချို့ကလည်းကင်မရာတက်ဆိုလို့တချို့ကလည်းမီးလုံးမျိုးလည်းခေါ်တာပေါ့နော်ကျွန်တော်တို့ကတော့အပကျင်စကုပ်လုပ်ပြီးတော့ရှာတယ်အဲ့တော့မမြောင်းကြည့်ရင်လူတွေကနာလားလို့မေးတယ်အေးဆေးမပေးရနဲ့ကြည့်လို့ရပါအကောင်ထုံသေးပြန်ပြီးတော့နာလားဆိုနာတော့မနာဘူးနည်းနည်းလေးပြုတ်ကျင်တာပေါ့နော်အစာမျိုးပြင်းကိုကျွန်တော်ပိုက်ဖြတ်သွားတာနည်းနည်းပြုတ်ကျင်တာအခုနောက်ပိုင်းကတော့အေးဆေးနဲ့ပဲကြည့်ရအောင်အေးဆေးနဲ့ကြည့်တော့နာဘာမှနာရဲကျင်နေမရှိဘူးပေါ့နော်နောက်တစ်ခါဘီရီယန်စတဒီတို့ခေါ်တယ်ဘီရီယန်မီးရိုက်ပြီးတော့လည်းလုပ်လို့ရတယ်နောက် CT scan လုပ်ပြီးတော့လည်းလုပ်လို့ရတယ်နောက်အတ္တဆောင်ရိုက်ကြည့်တာပေါ့အတ္တဆောင်ရိုက်ကြည့်လို့ရှိရင်အစာရင်နေရန်ထူနေတာဆိုလို့ကျွန်တော်သတိထားရမယ်ရေပြင်းတွေတွေ့မယ်အကျိတ်တွေတွေ့မယ်နောက်တစ်ခါ endoscopic ultrasound EUS လုပ်ခြင်းအဖြစ်လည်းဒီအထက်မှာရှိတဲ့ဆိုင်ကစားအသေးလေးတွေတွေ့မယ်တွေ့ပြီးတော့အောက်ကဘလောက်ထိနှက်သွားတယ်ဆိုရင်တွေ့နိုင်တာပေါ့နော်အဓိကတော့မှန်မြောင်းကြည့်တာနဲ့ဗီဒီယံရိုက်တာကို CT လုပ်တာကိုအဓိကရှာကြပါတယ်အဲ့တော့အဆိုင်ကစားပြင်ဘယ်လိုကုကြမလဲပေါ့ကင်ဆာပြင်တော့အဓိကကုတာကတော့ခွဲစိတ်တာစောစောတိလေးပိုကောင်းတယ်ပဲစောစောတိလို့ရှိရင်ခွဲစိတ်လိုက်လို့ရှိရင်အာလီကင်ဆာ state ပေါ့နော် state 1ဆိုလို့ရှိရင်တော့ဥမာကြီးကင်ဆာတော့မကောင်းအဆိုင်ကင်ဆာ9နှစ်ရှင်နေတဲ့နှုန်းက60နဲ့80လောက်ရှိတယ်ဥမာကြီးကင်ဆာကတော့80%နှုန်းအထက်မှာ9နှစ်အထက်ပို့ပြီးရရှင်းနိုင်တယ်။နောက်ခွဲစစ်လို့ရရင်ခွဲစစ်ခွဲစစ်လို့မရဘူးဆိုတော့ကျွန်တော်တို့ကင်ဆာဆေးသွင်းတာတို့ရောင်ကြီးပြတာတော့လုပ်အောင်။နောက်ဒီကင်ဆာကုတာတော့တယောက်တည်းကုလို့မရအောင်။ Multidisciplinary team ဆိုတဲ့ team လိုက်ကုအောင်မှာ team မှာဘယ်လိုပြီးပါမလဲစာကျင်ပါမယ်။ Attending physician ပေါ့သူကကြီးနေသမားတော့ပါမယ်။အစာရုံနှောင်းချောင်းဆရာဝန်ပါမယ်။ယောဂဗိဒဆရာဝန်ပါမယ်။ကင်ဆာကုတဲ့ဆရာဝန်ကြီးတွေပါမယ်။နောက်လူနာကိုယ်တိုင်ပါမယ်။လူနာရဲ့မိသားစုပါမယ်။နောက်သူကဲလုပ်ပြီးတဲ့သူနာပြုတ်တွေပါမယ် nutrition ပေါ့အာဟာရစောင့်ရှောက်ပြီးတဲ့လူပါမယ်အဲ့ဒါတွေပါအောင်ပေါ့နော် nutrition နဲ့ပတ်သက်လို့ကလည်းကျွန်တော်တို့ကတော်တော်အားနည်းတယ်သူများနိုင်ငံမှာတော့ dietitian ဆိုတာကြီးစံကိုရှိတယ်ကျွန်တော်တို့ရှိမှာတော့အဲ့ဒါတွေကမရှိသေးဘူးအဲ့ဒီအားတွေကိုကျွန်တော်တို့ကအားပေးဖို့လိုတယ်အဲ့ဒါနဲ့ team နဲ့ကုရင်တော့အကောင်းဆုံးပေါ့နော်နောက်ပြီးလို့ရှိရင်တော့
ခွဲလို့မရတယ်လို့ဆိုတော့ကျွန်တော်တို့ကင်ဆာဆေးသွင်းတာတို့ရောင်ကြီးပြတာတခါကျတော့ NEO အကျူးပဲပေါ့မခွဲခင် down surgery လို့ခေါ်တာပေါ့နော်ကင်ဆာအဆင့်ကိုချပလိုက်တာပေါ့ချပြီးကင်ဆာဆေးသွင်းပြီးတော့မှကျွန်တော်တို့ကင်ဆာကိုခွဲတော့ခွဲလို့ရရင်တော့အကောင်ဆုံးပေါ့ခွဲလို့မရရင်တော့ဒီပြင် NEO တွေကျွန်တော်တို့ကုတယ်နောက်အခုအစ်စ်ဖြစ်လာတော့ early gastric cancer ပေါ့ကင်ဆာရဲ့အစပိုင်းပေါ့အရင်ကတော့ကင်ဆာရဲ့အစပိုင်းကိုကျွန်တော်တို့မတွေ့နိုင်ဘူးအခုမှန်မြောင်းတွေပေါ်လာတော့ကင်ဆာရဲ့အစပိုင်းတွေတွေ့လာတယ်မှန်မြောင်းကြည့်တော့ UU ကြည့်တာပြီကျွန်တော်တို့ရောင်ကြီးနဲ့ကြည့်တယ် neurobin imaging နဲ့ကြည့်တယ်အခု AI နဲ့ကြည့်တယ်နောက်တစ်ခါကြက်သားတွေကိုဆေးဆိုးတယ် chromo endoscopy နဲ့ကြည့်တယ်အခါကျတော့ zoom endoscope ဆိုအစာပေါင်းများစွာချိန်ပြီးတော့ကြည့်တယ် early cancer တွေတွေ့တယ်နောက်ကြည့်တဲ့ method တွေလည်းပြောင်းလာတယ်နောက်အဆိုင်ရဲ့ကြက်သားတွေမှာချွဲတွေနေသောအောင်လို့ semi-tic ဆိုတာသုံးတယ်ကျွန်တော်တို့ prone ဆိုတဲ့အင်ဇမ်းကိုသုံးတယ် hyaluronic acid ဆိုတာတွေသုံးတယ်နောက်တစ်ခါဒီချွဲပြောင်းအောင်သုံးတယ် NSC dye 16ဆိုတာလည်းသုံးတယ်အဲ့ဒါတွေနဲ့သုံးပြီးတော့မြူကိုစာကိုချွဲတွေပုံအောင်လုပ်တယ်လုပ်ပြီးတော့ early cancer တွေတွေ့တယ်အာလီကင်ဆာတွေ့လို့ရှိရင်ကျွန်တော်တို့အသေးတယ်ဆိုလို့ရှိရင် EM လုပ်ပါတယ် Endoscopic Mucosa Resection လို့လုပ်ပါတယ်ကြီးတယ်တူးစီတင်ကြီးတယ်ဆို EST လုပ်ပါတယ်အဲ့တော့သူများနိုင်ငံမှာလည်းလုပ်ပါတယ်အခုဘုံမာပြောင်းလဲကျွန်တော်တို့လုပ်နေပါတယ်ကြီးတဲ့ကြီးတဲ့အဆင့်ဆိုလို့ရှိရင်တော့ကျွန်တော်တို့စာကြည့်လို့လွှဲပါတယ်ဒါပေမဲ့အာလီကင်ဆာတွေ့တဲ့နှုံကတော့တော်တော်ကိုနည်းပါတယ်ကျွန်တော်တို့တွေ့တဲ့အချိန်ကတော့ပြန့်နေတဲ့အဆင့်ပေါ့နော်အဆင့်3လို့4လို့မှတွေ့ပါတယ်အဲ့တော့အများအားဖြင့်စာကြည့်မဲ့ပြရပါတယ်ကျွန်တော်တို့ Endoscope နဲ့လုပ်ပေးနိုင်တဲ့ဟာတော့5%လောက်ပဲရှိတယ်ဘာလို့ဆိုတော့အာလီကင်ဆာကိုကျွန်တော်တို့မမိကြဘူးပေါ့နော်စောစောသာမိမယ်ဆိုရင်သူ့ရဲ့ Survival ကတော့တော်တော်ကောင်းတယ်5 year survival က 90% ကျတော့ရှိတာပေါ့နော်အဲ့တော့ early gastric cancer တွေ့နိုင်ရင်ပိုကောင်းတာပေါ့နော်အဲ့တော့ဘလိုလူတွေမှန်မြောင်းကြည့်စဉ်လဲပေါ့နာတာရှိ chronic dysplasia အစာမကြည်တာကြာပြီ series စားတယ်မပြောက်ဘူးပေါ့နော်ရင်ပြည့်တယ်ရင်ကြေတယ်ပုံမှန်မဟုတ်ဘူးစားပြီးတာနဲ့တင်းတယ်စိတ်တောက်လို့မသက်သာဘူးတလကျော်တယ်ဆိုတော့ကြည့်စဉ်တယ်နောက်အသက်50ကျော်တဲ့လူတွေဆိုလို့ရှိရင်အစာမကြည်ဘူး new onset dysplasia လို့ခေါ်တာပေါ့နော်အသက်ကြီးတော့မှအစာမကြည်ရောဂါဖြစ်တာပေါ့ငိုတဲ့ကမွေးရအစာမကြည်ယောဂဖြစ်တယ်ချိန်လုံးလေတက်နေတယ်အေးအေးနဲ့ဖြစ်နေတယ်။ဘာဆဆအစာမကြည်အဲ့ဒါတော့သိပ်ပြဿနာမရှိဘူး။နာတာရှိတော့အခုမှအချက်ချင်းငကွာလူကောင်းအသက်ကလည်းအသက်50ငကွာလူကောင်းဘာယောဂမှလည်းမရှိအခုကြမှာအစာမကြည်ယောဂဖြစ်တယ် new onset dysplasia အသက်50ရောင်သတိထားတယ်။ဘလို့သူတို့ရှိမှာတော့အသက်50ကျော် new onset dysplasia မှမြောင်းကြည့်တယ်နောက်ပိုင်းနိုင်ငံအရှိန်ပိုင်းတော့နည်းနည်းကွာတယ်။စောပြီးတော့ကြည့်တယ်။ဒါခုနပြောသလိုပဲပူမာကြီးကင်ဆာဆို screening guideline ရှိတယ်see stomach test screening guideline မရှိသေးဘူးတော့ကိုယ့်နိုင်ငံတွေကိုလောက်ကြတော့ဂျပန်နိုင်ငံကတော့အသက်50ဆိုစပြီးတော့ကြည့်တယ်အဲတချို့ province ပေါ့တချို့ဟိုဟာဒီမှာ45ဆိုကြည့်တယ်ကိုရီးယားကလည်းအသက်45နဲ့40အတွင်းမှာကြည့်တယ်သူတို့ရှိမှာတော့စောစောကြည့်ကြတာပေါ့နော်ထိုင်ဝမ်ဆိုလည်းအစောကြီးကြည့်တယ် China မှာလည်းစောစောကြည့်တယ်နောက်တစ်ခုကကိုယ်လေးချင်းစည်းစာကြာသွားတယ်လူတွေ weight loss ရှိလို့ရှိရင်တော့ဒီကအစာရင်မှန်မြောင်းကိုစောစောကြည့်တယ်နောက်တစ်ခါအစာမကြည်ယောဂါကိုအစာရင်ဈေးတွေတောက်တာပေါ့ PPI တွေတောက်တာပေါ့နော် Omeprazole Pantoprazole, Lansoprazole, Rabeprazole, Esomeprazole, Dexlansoprazole အဲ့ဒါတွေတောက်တာပေါ့အဲ့ဒါတွေတောက်လို့ဒီမှာမသက်သာဘူးဆိုလို့ရှိရင်လည်းကြီးစင်တာပေါ့နော်နောက်မျိုးရိုးတွေမှာကင်ဆာရှိတယ်ဆိုရင်အဲ့ဒါကြီးစင်တယ်နောက်ခုနပြောသလိုအကျိအဖုတွေတွေ့တယ်တွေ့ကြီးစင်တယ်သွေးအန်တဲ့တွေ့ကြီးစင်တယ်ဝင်းမဲတဲ့တွေမဆိုင်မှန်အောင်ကြီးစင်တယ်သွေးရနေတဲ့တွေအဆိုင်မှန်မြောင်းကြီးစင်တာပေါ့နော်ဒါအမြောင်းကြီးစင်တဲ့လူတွေပေါ့အဲ့ထက်မှအဓိကကျွန်တော်သတိထားစင်တော့အဆိုင်ကင်ဆာဖြစ်စေတဲ့အဓိကအကြောင်းတွေမှာအဆိုင်ယောဂပူကနံပါတ်1မှာပါတာပေါ့နော်။ဘလောက်များလဲဆိုကမ္ဘာလူကြီးရဲ့50ရာခိုင်နှုန်းရှိတယ်။အဲကျွန်တော်တို့လှုပ်ထားတဲ့သုတေသနပေါ့နော်။သုတေသနတွေလှုပ်ထားတော့အများကြီးရှိပါတယ်။1996တည်းကမွန်နိုင်ငံဆေးသုတေသနအဖွဲ့ကညွှန်ကြားမှုချုပ် DG ဆရာဦးမျိုးခင်လက်ထက်တည်းကစလှုပ်တာပေါ့နော်။အဲ့ဒီကျွန်တော်ကလှုပ်တာကတော့မလောက်လောက်ရှိတယ်ဆိုလို့ရှိရင်ကမ္ဘာလူကြီးရဲ့50ရာခိုင်နှုန်းလောက်ရှိတာပေါ့နော်။နောက်ပိုင်းလည်းလှုပ်တာတွေအများကြီးရှိပါတယ်။ခု2023နောက်ဆုံးကျွန်တော်ဒေါက်တာသတ္ထုဆိုသူစာပြီး study လုပ်ထားတာပေါ့နော်မှန်မြောင်းကြည့်တဲ့အားနဲ့လေမှုတ်ပြီးစစ်တဲ့အားဒီမှာစဉ်းစားကြည့်လူ2000ကျော်မှာလုတော့ 46.2% ပမာလူကြီးမှာတွေ့ပါ56ရောက်ကတော့အကျန်အားဖြင့်ရှိတယ်လို့ကျွန်တော်တို့ပမာလူကြီးမှာသတ်မှတ်လို့ရပါတယ်တနေ့ study တွေမှာလည်း round about 40% လောက်တနေ့လူတွေအများကြီးရှိပါတယ်လုတ်ထားတာလေသူကလုတ်ထားတာအဲ့လူတွေရဲ့ data တွေကြည့်လို့ရှိရင်အဆိုင်ပိုးကပမာပြီမှာ40အထက်မှာရှိပါတယ်အဲ့တော့အဆိုင်ပိုးဝင်သွားရင်ပုံမှန်တော့ဒါ normal gastric mucosa ပေါ့နော်အဆိုင်ပိုးဝင်သွားလို့ရှိရင်အဲ့ဒီကနေပြီးတော့အဆိုင်ရဲ့အောက်ပိုင်းကိုထိတာတာပေါ့နော်အပေါ်ပိုင်းကိုထိတာတာပေါ့နော်အဲ့ထက်မှမှပိုးရဲ့ strain မုံမူကြည့်သေးတယ် get to vet to ခွဲထားတာပေါ့နော် get a negative vet a negative ဆိုရင်ကောင်းတယ်တိတ်မပြင်းဘူးပေါ့နော် get a positive vet a positive s1 m1 ဆိုမကောင်းဘူးအဲ့ဒီပိုးကပြင်းတယ် get a negative vet a negative s2 m2 ဆိုတာကောင်းတယ်ပိုးပျော့တယ်ရောဂါသိမစိုးစီဘူးဒါ western type လို့ခေါ်တယ် eastern type ကတော့ဒီအောက်ဘက်ကget a positive vet a positive s1 m1 type eastern type အဲ့ဒီပိုးကကျွန်တော်တို့ချိန်မှာသူစဉ်းစားလုပ်ကြည့်တာလွန်ခဲ့တဲ့15နှစ်လောက်ကယူရီးယားဂျပန်ဗမာပေါင်းပြီးလုပ်တာကျွန်တော်တို့ချိန်မှာရှိတဲ့ပိုးက asian type က
get the positive, fake a positive, S1, M1. Assign poo cheated lua, general name, my cancer, a boom yard. But I tell my corner, assign your upper entrant resolution, or do I essay a tremia with a jurina asa, Uzi Uma and Apted. A bobe will take tedious solution as a guest way asa tit. Body, what not? Assign your upper entrant. A bobe will return a body to call it, who a boy of thine or cardia fantas, two a boy of thine assembly with his army. Entrant my pitted lulu go no more, Uzi and Apitamiare. Body tight, tedious little body ma. Copas get tried to PMP, Mipirishin, a trophy. ကျွဲတွေပေါ့အဆိုင်ပါပြီးတော့ရောင်းနေဟာနဲ့အဆိုင်အနာဖြစ်နိုင်တယ်အဲ့ဒီထဲကမှတချို့ကအဆိုင်နေရန်ပါသွားတာရှိတယ်နောက်တစ်ဆင့်ကတော့ဘာဖြစ်လာမလဲဆိုအဆိုင်နေရန်ပါတာနဲ့ဆဲတွေပုံပြက်လာလုံးဝပုံမမှန်တော့ဘူးအဲ့ဒါဖြစ်မယ်အဲ့ဒါပြီးလို့ရှိရင်တော့ကင်ဆာကိုဖြစ်သွားနိုင်တယ်အဲ့ဒါမို့အဆိုင်ပိုးဝင်လို့ရှိရင်ကျွန်တော်ယူဒီဆိုက်ကုပလိုပါတယ်နောက်ဒီပုံကဘာပြထ
င်တော့ဒီ PowerPoint လေးမှာကျွန်တော်ထည့်ပေးပါမယ်။ဒါအဆိုင်ပို့ရပုံပေါ့။ကျွန်တော်မျက်စိနဲ့ဘယ်လိုမှမမြင်နိုင်ဘူး။ဒါအဆိုင်ကိုကျွန်တော်တို့အသားသားယူတယ်အသားသားယူပြီးတော့စစ်ထားတာအဆိုင်ပို့ကိုကျွန်တော်တို့တွေ့တာပေါ့နော်။မျက်စိနဲ့ဘယ်လိုမှမမြင်နိုင်။အရင်တော့ကျွန်တော်ထင်တာကအဆိုင်ရဲ့ asset တလောက်များတာဘာပို့မှမနေနိုင်ဘူးပေါ့နော်။အခုကတော့အဲ့လိုမဟုတ်တော့ဘူး။သူကဒီ mucus အောက်မှာပုံးနေတယ်။နောက်တစ်ခါသူ့မှာ urease ဆိုတဲ့ enzyme ကိုထုတ်တယ်။ထုတ်ပြီးတော့သူ ammonia cloud ကလေးပေါ့။ဘေးမှာ base ပတ်ဝန်းကျင်ဖြစ်အောင်နေပြီးတော့အဆိုင်ပို့ကကျွန်တော်တို့ခန္ဓာကိုယ်တွေမှာအသက်ရှင်ပြီးတော့နေတယ်။သူကလည်း intelligent ဖြစ်တဲ့တတ္တဝါတွေမှာပါတာပေါ့နော်။အဲဒီပုံကတော့ normal gastric mucus ကဘာမှပိုးမရှိဘူး။ကောင်းတယ်။ gland တွေလည်းပုံမှန်ပဲ။အောက်မှာရှိတဲ့ဆဲတွေဖွဲ့စည်းပုံလည်းပုံမှန်ပဲ။ဒါဆိုရင်တော့ဒါ normal gastric mucus ပါနော်။အဲဒီပုံကျလာပြီဆိုလို့ရှိရင်တော့ဒီ mucus ပါလာပြီ။ atrophic mucus ဒီအထိကကောင်းသေးတယ်။ကြတော့အဆင့်ဆိုကောင်းတယ်ဒီကောင်ကကြတော့ non atrophic gastric ဒါလည်းကောင်းသေးတယ်ဒီမှာ gland ကြီးကောင်းကောင်းရှိသေးတယ်ဒီဘက်မှာတော့ gland ကြီးနေသွားတယ်ဒီဘက်ကပုံက atrophy ဖြစ်တယ်ဒီဘက်ကပုံက gastric တော့ရှိတယ်အောက်ဘက်မှာရောင်တာရှိတယ်အပေါ်ဘက်မှာတော့ atrophy မဖြစ်သေးဘူးဒီယောဂါကြီးကလောဆယ်ကုလို့ရသေးတယ်ဒီအဆင့်ကတော့အဆိုင်ယောဂါကိုပိုးကိုစောစောရှာပိုးကိုစောစောရှာပြီးလို့ရှိရင်အဆိုင်ပိုးကိုစောစောကု histology သိချာကြည့် atrophy ဖြစ်ရင်သိချာကု atrophy မဖြစ်သေးရင်ကောင်းတယ်သူ့တဲ့ပိုးဆိုးလာပြီဆိုဘာဖြစ်လာမလဲဆို intestinal battle ကြီးကပုံဖြစ်လာပုံပြက်ပြီဆိုတော့သတိထားတော့အဲ့အချိန်က point of noted return ပဲပြန်ပြီးနောက်ပြန်မလှည့်တော့ဘူးအဲ့အချိန်မှာသေချာကုလို့ရှိရင်အဆိုင်ကင်ဆာဖြစ်တာကိုကျွန်တော်ကာကွယ်နိုင်မယ်အဲ့အချိန်မှာသေချာမကုဘူးဆိုရင်နောက်ပိုင်းကဖြည်းဖြည်း intestinal metaplasia နဲ့ dysplasia ပြောင်းမယ်ပြောင်းပြီးကင်ဆာအဆင့်ကိုပြောင်းသွားမယ်ဒီအဆင့်ကိုကျွန်တော်မိပြီဆိုလို့ရှိရင်လူနာကိုကျွန်တော်တို့ကယ်နိုင်မှာပေါ့နော်အဲ့တော့ဒါလေးက Korea case ဆိုတာတအားနာမည်ကြီးတယ်2012ထဲက DIY ပဲလုပ်ထားတာ normal gastric mucus ကကြာတော့ chronic gastritis ဖြစ်တယ်တိတ်ကြာတော့ atrophy ဖြစ်တယ်တိတ်ဆိုးလာ intestinal metaplasiaintestinal metaplasia ဖြစ်စီတာကတော့ခုနပြောတဲ့ H pylori ပါတယ် autoimmune တွေပါတယ် Epstein-Barr virus တွေပါတယ်အငံစားတာများတယ်အကင်တွေစားတာများတယ်ဆေးလိတွေအဲ့ဒါလူမစင်မြင်ဆုံးရင် intestinal metaplasia ဖြစ်အဲ့ဒါကိုမစင်မြင်ဘူးမကုဘူးထားရင် dysplasia ဖြစ်မယ်အဲ့ဒါမှမကုရင်နောက်ဆုံးကုလို့မရတဲ့အဆိုင်ကင်ဆာအဆင့်ကိုပြောင်းသွားမယ်ဒါလေးကိုတော့သိချနားလည်ဖို့လိုတယ်စောစောရှာစောစောကုယောဂမြန်မြန်ပျောက်တာပေါ့နော်ဘလို့နေထိုင်ရမလဲတဲ့အရက်ဘီယာဆေးလိတွေအများကြီးမတော့ပါနဲ့အဆိုင်ပိုးရှိရင်အဆိုင်ပိုးကိုတခြားရှာစောစောရှာတခြားကုပြောင်းအောင်ကုပြီးလို့ရှိရင်လည်းပြောင်းမပြောင်းတခြားစစ်ပေါ့နော်ဆေးလိတ်တွေအများကြီးမတော့ပါနဲ့ salty food တွေသိပ်မစားနဲ့အကင်တွေအစိမ်းတွေရမ်းစိမ်းပါတာတွေသိပ်မစားနဲ့အသီးအနှံတွေများစားကိုလေးလှုပ်ရှားမှုများလုပ်ပေါ့နော်ဒီကျင်ငံမှာလုပ်ရင်ကောင်းတယ်အဝါလုံးတဲ့လူရင်မကောင်းဘူးအဝါလုံးရင်ဝိတ်ချပါအဆိုင်ယောဂပိုးတွေ့ရင်တက်ကျွမ်းနားလေတဲ့ဆရာဝန်တွေတခြားကုပြီးလို့ရင်ပြောင်းမပြောင်းတခြားစစ်ပေါ့နော်လိုအပ်တဲ့လူလို့ရှိရင်ဆရာဝန်ကမှန်မြောင်းကြည့်ဖို့ညွှန်ကြားတဲ့ဆိုတော့ဒီချာမှန်မြောင်းကြည့်ကျွမ်းကျင်တဲ့ဆရာဝန်နဲ့ကြည့်နားလေတဲ့ဆရာဝန်နဲ့ကြည့်တန်ရှင်းတဲ့စည်းကမ်းမှာကြည့်အဲ့ဒါဆိုရင်ကျွန်တော်တို့ကောင်းမှာပေါ့နော်အနှစ်ချုပ်အနေနဲ့ကျွန်တော်ပြောချင်တာတော့ဒီအစာရင်ကင်ဆာဆိုတာကင်ဆာထဲမှာတစ်ကဘာလုံးမှာနံပါတ်5နေရာမှာရှိပါတယ်အစာရင်ဦးလန်းချောင်းကင်ဆာမှာတည်ဆန့်ကြည့်မယ်ဆိုရင်ဥမာကြီးကင်ဆာနံပါတ်1အစာရင်ကင်ဆာနံပါတ်2မှာရှိပါတယ်အဖြစ်များတဲ့ကင်ဆာထဲမှာပါပါတယ်ကော့ဆက်စီကတော့ယောဂဖြစ်စေတဲ့အကြောင်းရင်းတော့အများကြီးပဲအဲ့ထဲမှာမှအစာရင်ပိုးကအဓိကတော့ပါပါတယ်အဆိုင်ကင်ဆာဖြစ်တဲ့အထက်မှာအဆိုင်ပိုးကအဓိကပါအဆိုင်ယောဂပိုးကိုတခြားရှာတခြားကုတကြနာရတဲ့ဆရာဝန်နဲ့ကုနှစ်ပတ်တခြားစီတော့စီတော့ပြီးလို့ရှိရင်ပိုးကုန်မကုန်တခြားစစ်ဆေးပိုးကုန်မကုန်စစ်တဲ့ခါမှာလည်းကျွန်တော်တို့မှန်မြောင်းပြန်ကြည့်ရမလို့တော့ဘူးဗာဒီနက်စစ်လို့ယူရီယာဘရက်တက်စစ်လို့ရတယ်စလိုက်ပါနဲ့စစ်လို့ရတယ်စတူကစစ်လို့ရတယ်သူရစစ်တာကကြတော့ဒီအဆိုင်ယောဂပိုးရှိမရှိပဲပြောနိုင်တယ်အခုလက်ရှိရှိတာလားလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ကရှိတာအဲ့ဒါတော့မပြောနိုင်ဘူးအဲ့တော့အဆိုင်ပိုးကိုမကုံသူရစစ်တာကတော့ကျွန်တော်သိအာမပေးဘူးအဆိုင်ပိုးရှိမရှိကိုလည်းသူရစစ်တာတော့ကျွန်တော်သိအာမပေးဘူးဒါပေမဲ့သိပြီးတော့ဝေးလံခေါင်ပြားတဲ့နေရာဘာမှစစ်စရာမရှိဘူးဆိုတော့သူစစ်တာကတော့ကျွန်တော်တို့တော့အနည်းငယ်ထောက်ပြီးမှာပေါ့နော်ဒီမြို့ကြီးပြကြီးမှာတော့ facility ရှိလို့ရှိရင်တော့သူမစစ်နဲ့တင်းပြင်ဟာတွေလောက်ပါပေါ့နော် urea predator လို့ရတယ်စလိုက်ပါစစ်လို့ရတယ်ဝင်းကစစ်လို့ရတယ်နော်
တွေ့လို့ရှိရင်တခြားကုပြီးလို့ရှိရင်လေးဘက်က6ဘက်ကြာလို့ရှိရင်ဘူးကုံကုံစစ်နောက်အလန်းဖီချာတွေဖြစ်တဲ့အတိသာပိန်သွားတာတို့မြေယိုးရှိတာတို့သွေးအန္တရာတို့အလုံးကျိတ်ပေါ်တာတို့မစားကျင်တာတို့ပိုက်ဖောင်းတာရေပြင်းရှိတာပုံမှန်နဲ့ပို့ပြီးတော့ဝိကြွားသွားတာအဲ့ဒါမျိုးဆိုလို့ရှိရင်တော့တခြားတကြန်းနာနေဆရာဝန်နဲ့တခြားရှာပြီးတော့ယောဂကုတဲ့ခါကြာလို့ရှိရင်စိတ်တက်မကြပါနဲ့ဘေယောဂဖြစ်ဖြစ်စိတ်တက်ကြရင်တော့ကုကခက်ခဲမယ်ကင်ဆာဆိုရင်ပူတော်ကုကခက်ခဲမယ်ကင်ဆာကိုအနိုင်တိုက်မယ်ဆိုတဲ့စိတ်နဲ့အောင်မွေးစိတ်တက်မကြနဲ့ကိုယ်ကိုအားပေးမဲ့ mix တွေအပေါင်းအသင် positive thinking ရှိတဲ့လူတွေပဲတွေ့တချို့ကတော့ဘာဖြစ်ဖြစ်အကောင်းမြင်တယ်တချို့ကတော့ဘာဖြစ်ဖြစ်အဆိုးမြင်တယ်အဆိုးမြင်တဲ့လူကိုဝေးဝေးရှောင် team နဲ့ကုမိသားစုပါရမယ်လူနာကိုယ်တိုင်ပါရမယ် attending physician ပါရမယ် GI surgeon pathologist nutrition အဲ့ဒါတွေပေါင်းပြီးကုမယ်ဆိုလို့ရှိရင်လူနာကယောဂသက်သာနိုင်ပါတယ်လုံးဝမပြောက်တော့မှအသက်ရှိရှိသက်တမ်းကိုပိုပြီးဆွတ်ဆန်နိုင်ပါတယ်ဒီယောဂဖြစ်ရင်စိတ်တက်မကြပဲနဲ့တကြွနားလည်တဲ့ဆရာဝန်နဲ့တခြားကုလို့ရှိရင်သက်ရှိရှိနေနိုင်တယ်ဆိုလို့ဒီရင်ကောင်းပိုင်းနဲ့ကျွန်တော်ဒီကုန်းချုပ်ချင်ပါတယ်အချိန်ပြီးနားထောင်တဲ့အတွက်ကျေးဇူးအများကြီးလက်တင်ပါတယ်ရကူရေးဖွဲ့တွေဇီဖန်ဖွဲ့တွေနားထောင်နေတဲ့ကျေးဇူးတင်တဲ့လူအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ ZFM Caring for Wellbeing